လူမွေးစေးလဲခံရရပြီးနိုင်ငံစီပွားရေးလဲပြိုကျသွားပြီဖြစ်တဲ့သီးလင်္ကာမှာနောက်ဆုံးတော့လောင်စာစီပြတ်တောက်သွားပါပြီ။တိုင်းပြည်မှာကျန်နေသေးတဲ့တက်စီတန်1100နဲ့ဒီဇယ်တန် 9500 ဟာတရက်တောင်မခံဘူးလို့အလို့သမားသမဂ္ဂကဆိုပါတယ်။နင်းကွနေနေတုန်းကတော့သီးလင်္ကာနိုင်ငံရဲ့လူဦးရေ22တန်းအတွက်တက်စီနဲ့ဒီဇယ်စီတန်ပေါင်း1000ကျွဲပဲရှိတော့တယ်လို့ထိပ်ပိုင်းတာဝန်ရှိသူတို့ကလည်းဆိုပါတယ်။လာမယ့်ရက်ဒီမှာမရှိမဖြစ်လုပ်ငန်းတွေအတွက်အသုံးပြုဖို့ခြံထားတာဖြစ်ပါတယ်။ဒီဘက်ကစလို့သီးလင်္ကာရဲ့လုပ်ငန်းတွေရပ်သွားတော့မှာပါလို့ဒေးလီမေးကိုလည်းပြောပါတယ်။အများပြည်သူသိပို့ဆောင်လုပ်ငန်းတွေရပ်လိုက်ရတော့မှာဖြစ်တယ်လို့သတင်းစာတွေကလည်းရေးနေပါတယ်။သီးလင်္ကာနိုင်ငံဟာအကျွေးတွေကိုမပေးနိုင်တဲ့အတွက်နိုင်ငံတကာကုမ္ပဏီတွေကနာမည်ပြက်စင်းလဲတွင်ထားပြီးလောင်စာစီအသစ်မှားမယ်ဆိုရင်တင်သွင်းမဲ့ကုမ္ပဏီတွေအတွက်နိုင်ငံတကာဘဏ်တွေရဲ့အောက်မခံချက်လိုအပ်တယ်လို့သတင်းစာတွေကပြောပါတယ်။ငွေကြေးကျက်တဲ့ကြီးကြီးမားမားကြုံတွေ့နေရတဲ့သီးလင်္ကာအတွက်ဘယ်လိုအမခံချက်တွေပေးနိုင်မှာလဲသီးလင်္ကာအစိုးရဟာတကယ့်ကိုဘေးကျန်နိုင်ချက်ဖြစ်နေတဲ့ခြေအနေမှာရှိနေပါတယ်သီးလင်္ကာနိုင်ငံဟာငွေကြေးကျက်တဲ့ရောလောင်စာစီကျက်တဲ့နဲ့ပါမလူးတာမလွန်တာဖြစ်နေပါတယ်လောင်စာစီရရှိရေးဆွေးနွေးဖို့သီးလင်္ကာအစိုးရကဝန်ကြီးနှစ်ယောက်ကိုရုရှားကိုဆေးလွတ်ထားတယ်လို့ AP သတင်းဌာနကပြောပါတယ်ဘာကြောင့်ရုရှားကိုဆေးလွတ်လဲဆိုတော့ရုရှားဟာEU ရဲ့ပိတ်ဆို့မှုကိုခံနေရတဲ့အတွက်သူ့ရဲ့လောင်စာစီတွေရေနံတွေကိုဈေးပေါပေါနဲ့တရုတ်အိန္ဒိယအရှေ့လယ်ပိုင်းနိုင်ငံတွေကိုပြန်ပြီးတော့ရောင်းနေရတဲ့အခြေအနေမှာရှိနေပါတယ်။အဲ့ဒီလိုအခြေအနေမှာသီးလင်္ကာကလည်းရုရှားစီကနေလောင်စာစီကူညီများရလို့ရညာဆိုပြီးစေလွတ်နေရတဲ့အခြေအနေမှာရှိနေပါတယ်။ဒါပေမဲ့ရုရှားကသူ့စီကဝယ်မယ်ဆိုရင်ရုရှားရဲ့ရူဘယ်ငွေကိုပဲပေးရမယ်ဆိုတဲ့အတွက်သီးလင်္ကာအနေနဲ့ဝေးချက်နှံ့ချက်ထပ်ပြည့်အောင်မှာဖြစ်ပါတယ်။ပူတင်အနေနဲ့သဘောကောင်းပြီပဲလောင်စာစီတွေကိုထောက်ပံ့မယ်ဆိုရင်တော့မပြောတတ်ပါဘူးလက်ရှိအနေအထားမှာအိန္ဒိယကလည်းသီးလင်္ကာကိုအ ਨੇ ချင်းကူညီမှုတွေရှိနေတယ်လို့သိရပါတယ်သီးလင်္ကာစီးပွားရေးဒီလိုချွတ်ချုံကြတာဟာတရုတ်ကိုအလွန်အမင်းအားကိုးလို့ဆိုပြီးနိုင်ငံတကာကရည်နေကြတာပါတယ်